ကြတုံးနေတဲ့ customer တွေအတွက်ပေါ့နော်လုံးဝကိုအကြိုက်တွေ့စေမဲ့ model လေးတွေပြပေးမယ်နော်။ဒါလေးတွေဒီကောင်လေးတွေက Redmi တွေက Redmi Pad SE လေးလောလောဆယ်တော့ဆိုင်မှာရောင်းအားဝက်ကွယ်ရောင်းရတယ် model လေးတွေပေါ့နော်။ဒီကောင်လေးတွေက global လုံးလေးတွေကိုမှ Renoir ပြေး6128ကနဲ့ second size 17လက်မနဲ့လာတဲ့ဟာလေးတွေဒီကောင်လေးတွေကကလေးလူကြီးမျိုးသုံးလို့ရတဲ့ model လေးတွေပေါ့နော်။ color လေးတွေအနေနဲ့ကဒါမျိုးအစိမ်းရောင်လေးလည်းရှိမယ်ဒါမျိုး space gray လေးလည်းရှိမယ်ပေါ့နော်ဒီကောင်လေးတွေက color 2ရောင်ရှိပါမယ် Renoir 6128ကနဲ့ global လုံးလေးဘူးပစ္စည်းအစုံလေးတွေရပါမယ်နော်ဒါမျိုးဘူးပစ္စည်းအစုံလေးတွေပလုတ်တုံနဲ့ကြွကျွန်မလက်ကကင်တာမဆန့်လို့ပေါ့နော်ဒီတိုင်းလေးပဲပြလိုက်တော့မယ်အလုံးလေးတွေကတော့ store လေးတွေများများဖြည့်ပေးထားတယ် customer လေးရွေးချယ်ဝယ်ယူလို့ရအောင်လို့ပါဒီကောင်လေးတွေကအလုံးလေးတွေတော်တော်တန့်နေအဲ့ဒါကဲနဲ့အမခက်နဲ့ရောင်းချပေးပါတယ်ဒီကောင်လေးတွေကိုဝယ်ယူအားပေးခြင်းနဲ့ဆိုလို့ရှိရင်ထာဝရမိုဘိုင်ကိုအရောက်လာခဲ့ဖို့ဖိတ်ခေါ်ခြင်းပါတယ်ရှင်လက်ငင်းလဲဝယ်လို့ရတယ်လို့အရေးကြ3သိန်းခွဲဝန်းကျင်လောက်စသွင်းပြီးတော့ဝယ်လို့ရပါတယ်ရှင်